Hello အားလုံးမင်္ဂလာပါနည်းနည်းတော့စောင့်နေရကြာသွားလားဆရာရှိရတဲ့နဲ့မပြတ်သေးလို့ Hello ပြန်ကြည့် အဲ့ကျလက်တော့ပြန်ကြောင်းနေရတာလို့ကြောင်းသွားတာပဲဟုတ်ဘူးရှိရတဲ့လေးတာတွေများနေတဲ့အချိန်ကျတော့ခုနမှပြီးတာ Suizapa hello Ella Ryan everyone ဒီနေ့လေတခုလောက် request လုပ်ချင်လို့အမားတို့စီမှာလေမီးပြက်နေတာမနဲ့ကလေးရလေဆိုတော့ဖုန်းအား PC အားကုန်တော့ဖုန်းအားလည်းကုန်တော့မှာဆိုတော့ကင်မရာပိတ်ထားမယ်နော် Yeah no Ryan are you here Suizapa ရောက်ပြီလားဟုတ်ရှိပါတယ်ရှင် Okay reading class ဆိုတော့စာဖတ်ကြရအောင်ဒီနေ့အတိုင်းသားထားရဲဆိုတော့ဒီနေ့ဘာဆက်ဖတ်မှာလဲဒီချက်လေးနော်ဒီနေ့ညီမကြည့်ထားတယ်ဒီနေ့ပိုတနေ့ကကျန်ဆက်ဖက်ရမှာဒီနားရောက်ပြီ Okay တော့ဒီနေ့က Keen Arthur ကဒီသူ့ရဲ့ဗာလဲ Morgan Le Fay ရဲ့ Avis plan ကိုသူတိသွားပြီးတော့စိတ်တူသွားသူမှာPS War ကမရှိတော့ဘူးအဲ့ဒါလိန်ပြီးတော့သူ့ကိုစူတူရေးပေးလိုက်တဲ့အခန်းလေးမှတ်မိရနော်ဟုတ်ဆိုတော့ဆက်ဖက်ကြမယ်ဆိုတော့ဒီစာပိုက်လေးအရင်ဖတ်မယ်နော် King Arthur went back to Sir Damas Castle with Sir Echelon and they found the three knights. There was a great fight with Sir Damas and King Arthur won with Excalibur. But after the fight, he had a lot of wounds. Bring Sir Damas to me, says the king. Sir Damas came to King Arthur. Why did you want me to fight for you? Why did I have to fight Sir Echelon, one of my knights? King Arthur asked him. Because Queen Morgan Le Fay wanted it. Answer Sir Damas. You're not a brave man, said Arthur. Sorry, no. And now you will not be a knight. I'm taking your castle for you and everything in it. I'm going to give it to your younger brother. Then King Arthur left. He did not go to Camelot because he wanted to get well first. So ဒီစာပိုက်လေးကိုအရင်ခဏလေး1မိနစ်လောက်စဉ်းစားကြည့်မယ်နော်။ဘာတွေပြောထားလဲဆိုတာ။မကပြောလိုက်လို့ရှိရင်မဖက်ပဲနဲ့ဒီတိုင်းပုံမြင်မဲ့နားထောင်ဖြစ်လိုက်မှာဆိုလို့ဆိုတော့ဆက်ဖက်ပြမယ်နော် King Arthur went back to Sir Damas Castle အဲ့မှာ apostrophe s လေးကျန်နေ apostrophe လေးကျန်နေဒီမှာနည်းနည်းပြည့်နေရနော် s ကတခြားလေးဖြစ်နေ
castle with Sir Extracurricular နဲ့အတူတူဒီ Sir Damas ကိုတွားတယ်တဲ့ and they found the three knights သူတို့ဒီစစ်ဘယ်လိုပြောသူရဲကောင်း၃ယောက်ကိုတွေ့ခဲ့တယ်ပေါ့နော် there was a great fight with Sir Damas အဲ့မှာ Sir Damas နဲ့လည်းဒီတက်ခိုက်ခဲ့သေးတယ်တဲ့ andနော် King Arthur won with Excalibur King Arthur က Excalibur နဲ့အတူတူနိုင်ရရှိခဲ့တယ်တဲ့ that after the fight he had a lot of wounds ဒါပေမဲ့သူတက်ခိုက်ခဲ့တဲ့ပြီးမှာတော့အဒဏ်ရာတွေအများကြီးရခဲ့တယ်တဲ့ဆိုတော့ bring Sir Damas to me said the king တော့ဘင်းရသူနိုင်ပြီးတော့သူ့စီပါတွေ Sir Damas ကိုခေါ်ခိုင်းလိုက်တယ် Sir Damas came to King Arthur Sir Damas က King Arthur စီကိုရောက်လာခဲ့တယ် why did you want me to fight for you why did I have to fight Sir Extracurricular one of my knight King Arthur asked him ဆိုတော့ဘာလို့တဲ့ငါသူ့နေ့တွက်ငါသူ့တိုက်ခိုက်ရမှာလဲတဲ့ဘာလို့ဆရာအကူလွန် तू ကငါရဲ့သူရဲ့ကောင်းဖြစ်တယ်ဘာလို့ तू နဲ့ငါနဲ့တိုက်ရမှာလဲတဲ့အဲ့လိုမျိုးမေးလိုက်တယ်ခုနကအရှိပိုင်းမှာကျတော့ဆရာအကူလွန်နဲ့ဒါ King Arthur နဲ့ကတိုက်ခိုက်ခဲ့သေးတယ်အဲ့ဒါကျတော့ဒီ Mogalefe ကအကူလွန်ကိုစေခိုင်းလိုက်တာအဲ့လိုမျိုးဘယ်လိုပြောရမလဲဆရာ Damas ကပေါ့နော်ဒီနင်တို့ရဲ့တိုင်းပြည်ရဲ့ဘီရင်ကိုတတ်တော့မှာဆိုပြီးတော့အဲ့လိုမျိုးပြောမှဆိုရင်ဒါအကုန်လုံးက Mogalefe လောက်ထားတဲ့ဟာတွေပေါ့နော်နောက်ပိုင်းကြိုင်မိလာလိမ့်မယ် because Queen Mogalefe wanted it answer Sir Damas Sir Damas ကပြန်ပြေးလိုက်တယ်ဘာလို့လဲဆိုတော့ Queen Mogalefe ကဒါတိုက်ခိုက်စေချင်လို့ပေါ့နော်အဲ့လိုလုပ်ခဲ့တယ်ပေါ့နော် you are not a brave man ညဒီရဲရဲတဲ့လူမဟုတ်ဘူးပဲတဲ့ said Arthur and စိတ်တော့ပြီးတော့ဆူတာပေါ့နော်သူ now you will not be the knight အခုတော့နေသူရဲကောင်းတယောက်မဟုတ်တော့ဘူးတဲ့ I'm taking your castle from you ငါနင်းရဲ့ castle ကိုနင်းစီကနေပြီးတော့ငါယူလိုက်တော့မယ်ပြန်သိမ်းလိုက်တော့မယ်တဲ့ and everything needed ပြီးတော့အကုန်လုံးနင်းစီကနေပြန်ပြီးတော့ရုပ်သိမ်းလိုက်တော့မယ်တဲ့ I'm going to give it to your younger brother ငါနင်းရဲ့ညီငယ်ကိုပေးလိုက်တော့မယ်တဲ့အဲ့ဒီဟာတွေအကုန်လုံးကိုThen King Arthur left ပြီးတော့အဲ့လိုပြောပြီးတော့ King Arthur ကထွက်သွားခဲ့တယ်he did not go to Camelot ဒီနေတဲ့တိုင်းပြီပေါ့နော် Camelot ကိုမပြန်ဘူး because he wanted to get well first ဆိုတော့ Camelot မှာသူနေလို့ရှိရင်ပြန်သွားနေလို့ရှိရင်သူ့ပြန်ပြီးတော့ရန်သူတွေလာတိုက်ခတ်မှာပေါ့နော်အဲ့ဆိုရင်သူကအန်ရန်ရှိရလေမလို့ချုံဘူးဆိုတော့ Camelot ကိုမပြန်မဲနဲ့သူကတခြားတဲ့နေရာကိုသွားတယ်သူ့ရဲ့ဒဏ်ရာတွေကိုပြန်ပြီးတော့ဆေးကုဖို့အတွက်အဲ့လိုမျိုး he wanted to get well first ဆိုတော့ကြတော့သူအရင်နေကောင်းအောင်နေချင်တယ်get well ဆိုတာပြန်ပြီးတော့နေကောင်းလာဖို့ပြန်ပြီးတော့ကျန်းမာလာဖို့အတွက်အဲ့လိုမျိုးဆိုတော့နောက်တစ်ပိုက်ကကျတော့ Mogalefe ဖတ်ပြမယ်နော် Mogalefe went to stay at Camelot and King Arthur was not there King Arthur is dead now she thought that then her men came to Camelot and they told her about the fight King Arthur did not die in the fight they said Mogalefe went to Queen Guinevere and said, I have to go back to my country now. My people want me there. Queen Guinevere knew nothing about Mogalefe's magic and her evil idea. Don't go, she answered. The king is coming back to Camelot. I think he will be here tomorrow or the next day. He will be happy when he see you. No, said Mogalefe. I cannot stay. I have to go. And so she left Camelot on her black horse. အဲ့ဒီမှာ Queen Guinevere သိရမလားဘုရင်ရဲ့မိဖုရားသူကကျတော့အဲ့မှာမိဖုရားဘာမှမသိဘူးသူတို့ဒီအခုကျတော့ King Arthur တော့သိသွားပြီ King Arthur နဲ့ Mogalefe နဲ့တငယ်ချင်းတွေပါဆိုတော့ Queen Guinevere ကကျတော့သူကမသိဘူးသူတငယ်ချင်းရဲ့သူ့ယောက်ျားရဲ့တငယ်ချင်းပဲဆိုတော့သူတငယ်ချင်းပဲလေဆိုတော့ခဏလေးစောက်ပါဦးဘာညာအဲ့လိုပြောတာဆက်ဖတ်မယ်နော် Mogalefe went to stay at Camelot Mogalefe ကတဲ့ Camelot ကိုသွားကြည့်ရပေါ့နော်ဘုရင်ကိုသွားကြည့်ရသွားသိမသိကို confirm ဖြစ်ချင်လို့အဲ့လိုမျိုး and King Arthur was not there King Arthur ဒီမှာမရှိဘူးဒါပေမဲ့ဘာလို့မရှိရလဲဆိုတော့ King Arthur တခြားတဲ့နေရာကိုသွားတာ Camelot ကိုပြန်မလာဘဲနဲ့သူကသိနေလေအဲ့လိုမျိုးသူပြန်ပြီးတော့လာတိုက်ခတ်မှာဟာအဲ့တော့ King Arthur is dead now she thought သူအဲ့လိုထင်ခဲ့တယ်ဘုရင်ကတော့တည်သွားပြီပေါ့But then her man came to Camelot. သူ့ရဲ့ဒီ Mogalefe ရဲ့လူတွေက Camelot ကိုလာပြီးတော့ Mogalefe ကိုလာပြောတယ် They told her about the fight.
ဒီKing Arthur နဲ့အရှိတနေ့ကအဲ့လိုမျိုးဒီ Sir Damas တို့နဲ့ fight ဖြစ်သွားတဲ့ဟာကိုသူကပြန်လာပြောပြပေါ့နော် King Arthur ကမသိခဲ့ဘူးပေါ့ King Arthur did not die in the fight, they said. Montgolfier went to Queen Guinevere and said, Montgolfier ကQueen Guinevere စီကိုတွားခဲ့တယ်ပြီးတော့ပြောခဲ့တယ် I have to go back to my country now. သူကညံနဲ့ Montgolfier Queen Guinevere ဘာမှမသိဘူးကွာဆိုတော့သူကညံနဲ့သူတစ်ခါချက်ချင်းပြန်မရတော့မယ်ဆိုပြီးပြောလိုက်တာ My people want me there. ငါရဲ့တိုင်းပြည်လူတွေငါ့ကိုလိုအပ်နေပြီဆိုပြီးတော့ Queen Guinevere knew nothing about Montgolfier magic အကြောင်းကိုလည်းသူကမသိဘူးပြီးတော့သူရဲ့ evil ideas ကိုလည်းမသိဘူးဒီမကောင်းတဲ့ idea တွေရှိနေတဲ့ဟာကိုလည်းမသိဘူးဘာမှမသိဘူး Don't go, she answers. The king is coming back to Camelot. I think he will be here tomorrow or the next day. He will be happy when he see you. သူကကြတော့ Queen Guinevere ကြတော့သူထင်ခဲ့တယ်ပေါ့နော်ဒီ King Arthur ကအဲ့လိုမျိုးတွေ့လာလို့ရှိရင်သူတကယ်ကြီးတွေ့ရင်တော့ပျော်မှာပဲဆိုပြီးတော့အဲ့လိုမျိုးထင်ခဲ့တယ်တကယ်တော့မဟုတ်ဘူးဒါတွေက No, said Montgolfier. I cannot stay there. I have to go. လုံးဝတော့မပြန်လို့မရဘူးပေါ့ငါသွားကိုသွားရမယ်ဆိုပြီးတော့ပြောတာအဲ့လိုမျိုး and so she left Camelot on her black horse. သူက Camelot ကနေထွက်လာခဲ့တယ်သူရဲ့မြင်းမဲကိုစီးပြီးတော့ထွက်လာခဲ့တယ်ဟုတ်ပြီနော်ဆိုတော့နားမလဲတာရှိလို့ရှိရင်ဒီနားမလဲဘူးဆိုတာတဲ့ပေါ့နော်ဒီစကလုံးတွေမှာကိုမသိခဲ့ဘူးဆိုတဲ့ဟာမျိုးတွေဆိုရင်ချက်ချင်း hands up လုပ်ပြီးတော့ပြောပြနော် Montgolfier နောက်ထပ်ဆက်ဖတ်မယ်ဗေဒီဆက်ဖတ်မယ်ဆိုတော့ဟုတ်ပြီဒီဆက်ဖတ်မယ်ဒါတော့ဖတ်ဖို့အခြေပေးမယ်နော် Montgolfier and her black horse did not stop that day or that night. When she met people on her journey, she asked them, Where is King Arthur? Tell me, where is the king? After a long time, she heard about him. The king is ill, a man told her. He fought at night at Sir Damas Castle. The knight wounded King Arthur, so he cannot go back to Camelot. He is staying with the nuns. They are good women, and he will get better there with their helps. The nuns work for the church and help people. They were very kind and live in the lush, quiet house. People could stay there when they waited their help. Montgolfier said thank yous to the men and went to visit the nuns. I'm on a long journey and I'm hungry and thirsty, she said. Please can I eat something? The nurse brought food and drink and gave it to Montgolfier. Is there another visitor here? She asked. Yes, the nurse said. King Arthur is here. A nice sword wounded him in the fight. He will live when his wounds are better. He's sleeping now. You can speak to him when he wakes up. Oh, the king, Montgolfier cried. I cannot wait because I have to go home. But please can I look at him? I love our king and I would like to see him. We cannot wake up the king. He is in his bed and he is ill, said one of the nuns. Please, let me sit next to him for a minute or two. I want to see his face, asked Montgolfier again. The nun thought about it. Yes, all right. You can go and look at him, but do not make any noise. Do not wake him up. Montgolfier went into King Arthur's room. She stood next to him and waited him. The king was asleep, but he had his hand on Excalibur. He could not take the sword away because she did not want to wake him. Then she saw the scabbard at the end of the bed. Quickly she took it and put it under her clothes. Nobody could see it there. She went out of the room and said thank you and goodbye to the nurse.
Then Montgolfier got or her black horse and left. ဟုတ်ပြီနော်ဒီစာပိုက်လေးကိုတစ်ချက်လောက်စဉ်းစားကြည့်မယ်ခဏနေကြရင်အောက်ကို scroll down လုပ်ပေးမယ်နော်မစလိုက်မယ်နော် Montgolfier and her black horse did not stop that day or that night အဲ့ညတစ်ဆက်တည်းနဲ့လုံးဝမနာပဲနဲ့သူတို့ဆက်သွားတယ်ဒီဘီရှိမဲ့နေရာကိုပေါ့နော် When she met people on her journey she asked them အဲ့မှာသူသွားရင်းနဲ့လမ်းမှာလူတွေချို့ကိုတွေ့လိုက်တယ်အဲ့လိုမျိုး she asked them ပြီးတော့သူတို့မေးလိုက်တယ် Where is King Arthur Tell me where is the king ဘယ်ရဘယ်မှာလဲတဲ့အဲ့ဆိုတော့ King Arthur ကလူလိုက်တည်တဲ့ခါကျတော့ဘယ်နေရာမှာရှိရဆိုတာပြောလိုက်တယ်ညီမပေါ့ After a long time she heard about him အဲ့မှာနည်းနည်းလေးကြာသွားတဲ့အချိန်မှာ after a long time ခဏလေးကြာသွားတဲ့အချိန်မှာပေါ့နော်နည်းနည်းကြာတဲ့အချိန်မှာသူဘီရဲ့အကြောင်းကြားလိုက်ရတယ်ဘယ်မှာလဲဆိုတာသိလိုက်ရတယ် The king is ill a man told her ဘီကနေမကောင်းဘူးတဲ့ He fought the night at Sir Damas Castle Sir Damas ရဲ့ castle မှာသူကဒီသူရဲ့ကောင်းနဲ့တိုက်ခိုက်ခဲ့တယ်တဲ့ The night wounded King Arthur The night တွေကဒီဘီရင်ကိုထင်ရရစီခဲ့တယ်တဲ့နော်ဒီနေရာမှာလေ King Arthur ဆိုရင်ဘယ်လိုဖြစ်မလဲ verb ကလေတစ်ချက်လောက်ဒီ King Arthur ကိုဒီ the night ကိုအရင်မရေးဘဲနဲ့ King Arthur ကိုအရင်ရေးလိုက်မယ်ပေါ့နော် King Arthur ဒါပေမဲ့ King Arthur တင်ရရတဲ့အကြောင်းကိုပဲရေးချင်တယ်ဒါပေမဲ့ဒီ verb ကိုဘယ်လိုပြောင်းမလဲအဲ့ဆိုရင်ဒီ wounded ကိုပဲ verb ကိုဘယ်လိုပြောင်းမလဲသိလား pacify နေရေးပါ ဟုတ်တယ် pacify နဲ့ရေးမယ်နော်ဒီမှာကျတော့သူကဒီသူရဲ့ကောင်းတွေကဘယင်တင်ရရအောင်လုပ်ခဲ့တာပြုလုပ်သူနေရာနေရေးပြရေးထားတဲ့ခါကျတော့ तू ကလောက်တဲ့လူနေရာနေရေးတဲ့ခါကျတော့ तू က active နဲ့ပဲရေးထားတာပေါ့နော်ဒါပေမဲ့ King Arthur ခံရတဲ့လူကဘင်ရခံရတဲ့လူလေဆိုတော့ခံရတဲ့လူနေရာနေရေးမယ်ဆိုရင်အမတို့ကဒီ was wounded ဆိုပြီးတော့ပြောင်းပေးရမှာ is တော့မဟုတ်ဘူးနော် was wounded ဘာလို့ဆိုတော့ verb to မို့လို့အကုန်လုံးကိုဒီကပုံမြင်ပြောပြနေတဲ့ခါကျတော့အမဟိုးတစ်ခါကပြောထားတဲ့အတိုင်းပဲပုံမြင်တွေဆိုရင်ကိုလိုက past tense နဲ့ပဲသုံးတာနော်ဆိုတော့ဆက်သွားမယ် so he cannot go back to Camelot သူက Camelot ကိုမပြန်နိုင်ဘူး he is staying with the nuns ကိုဒါဘယ်လိုခေါ်မလဲဒါဘာတူလဲ nuns တိလား nuns ကိုဘာတူတိလဲသိရင်တရားလောက်ပြပြပါအောင်မသိရင်လည်းရတယ်မသိရင်ပြပြမှာအမကဟုတ်ပြီနော်ဟုတ်ဆိုအဲ့ဆိုရင်မသိဘူးတင်တယ်အဲ့ဆိုရင် nuns ကကြတော့ metila ရှင်တွေကိုပြောတာ church မှာနေတဲ့တီလာရှင်တွေသိရမလားchurch တွေမှာစကားတွေမှာကြည့်ဘူးလေမနော်အတောင်းဝင် Christian ဘာလို့ရှိရင် church တွေကိုသွားဖို့လိမ့်မယ်အဲ့မှာခေါင်းဆောင်တွေနဲ့ metila ရှင်တွေရှိတယ် church မှာနေတဲ့လူတွေသူတို့ကကူညီတတ်တယ်ပြီးတော့စိတ်ရင်းစင်တာလည်းကောင်းတယ် church က metila ရှင်တွေပေါ့နော် Christian ဘာသာကိုပြောတာသူကကြတော့ဆိုတော့ nuns အဲ့လိုမျိုးဒါပေမဲ့တီလာရှင်ကိုလည်း nuns လို့ပဲခေါ်တာပဲအကုန်လုံးကို
ဟုတ်ပြီနော်ဆိုတော့ church မှာနေတဲ့ nuns တွေဒါကြတော့ they are good women သူတို့ကမိန်းမကောင်းတွေဖြစ်တယ် and he will get better there with their help သူဘယင်ကနေကောင်းလာလိမ့်မယ်တဲ့သူတို့ရဲ့အကူအညီနဲ့နေကောင်းလာလိမ့်မယ်တဲ့ the nuns ဗာလဲခဏလေးတော့ဘယ်နဲ့သွားလဲwork for the church အတွက်အလုပ်လုပ်ပေးတယ် and help people လူတွေလည်းကူညီတယ် they were very kind and lived in the lush quiet house သူတို့ကအရန်ကိုကျင်နာတက်ပြီးတော့အဲ့ဒီအရန်ကြည့်ပြီးတော့တိတ်ဆိတ်နေတဲ့အင်ကြီးမှာနေတယ်ဒါ church ကိုပြောတာပေါ့နော်သူတို့ရဲ့ church မှာနေတယ် people could stay there when they wanted their help လူတွေကလည်းအဲ့မှာလာနေလို့ရတယ်သူတို့ကူညီလို့တဲ့ချိန်ကြလို့ရှိရင်အဲ့လိုမျိုး Mogalafe says thank you to the man and went to visit the nuns ဒီ Mogalafe က thank you လို့ပြောခဲ့ပြီးတော့အဲ့ဒီchurch စီကိုသွားတယ်ဒီတိလရှင်ရှိရဲ့ church စီကိုသွားတယ်ပြီးတော့ခါကျတော့ I'm on a long journey သူစပြီးတော့ drama စခင်ပြီမှာသူကတဲ့ဒီခီးရှိရပန်းလာတယ်ပေါ့နော် I'm hungry and thirsty ရေတောက်ချင်တယ်ဗိုက်စားတယ်ပါညာပေါ့ and she said အဲ့လိုမျိုးပြောလိုက်တယ် people can please people နာပြောတာ please can I eat something ငါတခုခုစားလို့ရမလားလို့ဒီမှာနေချင်းတဲ့ခါကျတော့သူကပြောလိုက်တယ်ဒီခါကျတော့ the nuns brought food and drink and gave it to Mogalafe တိလရှင်တွေကလည်းအဲ့ဒီမှာစားစရာတွေတောက်စရာတွေလာပေးပြီးတော့ Mogalafe ကိုပေးလိုက်တယ် Is there another visitor here သူစပြီးတော့လမ်းကြားဖောက်ပြီးသူပြောရှင်နေရစပြောပြီးအဲ့မှာတခြားဒီလာလဲလူများရှိသေးလားတဲ့ She asked သူမမေးလိုက်တယ် Yes the nun said ဒီတိလရှင်တွေကပြောလိုက်တယ်ဟုတ်တယ်တဲ့ King Arthur is here ဘယင်ကအဲ့မှာငါတို့စီမှာရှိနေတယ်တဲ့ A knight sword wounded him in a fight ဒီသူရဲကတယောက်ရဲ့ sword ကသူ့ကိုဒဏ်ရာရစေခဲ့လို့ဒီမှာတိုက်ပွဲတစ်ခုမှာဒဏ်ရာရစေခဲ့တယ်ပေါ့ He will leave when his wounds are better သူကသူ့ရဲ့ခန္ဓာကိုယ်ကျန်းမာလာတဲ့အချိန်ကြာလို့ရှိရင်ထွက်သွားလိမ့်မယ်တဲ့ He is sleeping now သူအခုတော့အိပ်နေတယ်တဲ့ You can speak to him when he wake up သူတကယ်လို့စကားပြောရှင်လို့ရှိရင်သူနိုးလာတဲ့အချိန်ကြာပြောလို့ရတယ်တဲ့ Oh thank you oh the king ဘယင်လားတဲ့Mogalafe crying သူကအော်ပြီးတော့ငိုတာမျိုးတော့မဟုတ်အော်ပြီးတော့ပြောလိုက်ရင်အမေဒီပုံစံမျိုးပြောလိုက်တယ်ဒီဘယ်လိုပြောရမလဲသူနည်းနည်းအော်သွားတဲ့ပုံစံပေါ့သူမသိဘူးဆိုတဲ့ပုံစံပေါ့တကယ်ကျတော့သူကရည်ရွယ်ချက်နဲ့လာလေဒီကို I cannot wait because I have to go home ငါဆောက်လို့တော့မရဘူးတဲ့ငါအိမ်ပြန်ရမယ်တဲ့ But please can I look at him ငါသူ့ကိုတစ်ချက်လောက်ကြည့်လို့ရမလားတဲ့ I love our king ငါတို့ရဲ့ဘယင်ကိုအရင်ချစ်တယ်တဲ့ and သူကလည်းဘယင်မှာပဲဒါပေမဲ့သူတို့ကတိုင်းပြည်ငယ်ဘယင်အာတာကကျတော့သူကအကုန်လုံးကိုသူကဘယ်လိုပြောရမလဲIkarit မင်းပေါ့နော်သူကအကုန်လုံးဒီတိုင်းဒီနားမှာရှိတဲ့တိုင်းပြည်တွေအကုန်လုံးရဲ့ဘယင်ပဲအဲ့လိုမျိုးဘယင်တွေရဲ့ဘယင်အဲ့လိုမျိုးအာတာကကျတော့ဆိုတော့ငါတို့ဘယင်ကိုသူကချစ်တယ်တဲ့ and I would like to see him ငါသူ့ကိုတွေ့ချင်တယ်တဲ့ He cannot wake up the king we cannot wake up the king ငါတို့ဘယင်ကိုတော့နှိုးလို့မရဘူးတဲ့he is in his bed and he is ill သူကအဲ့ရထားမှာအိတ်နေရယ်သူကခုနေမကောင်းဘူးတဲ့ said one of the nuns တယောက်ဒီလရှင်တွေထဲတယောက်ကပြောလိုက်တယ် Please let me sit next to him for the minute or two ငါ့ကိုတစ်ချက်လောက်သူ့ရဲ့ဘေးမှာတစ်ချက်လောက်1မိနစ်2မိနစ်လောက်ထိုင်ခိုင်းပါတဲ့ပြောလိုက်တယ်ဒီ Mogalafe က I want to see his face ask Mogalafe again ဒီနေရာမှာ ask ကိုဘယ်လိုမျိုးအဓိပ္ပာယ်ပြန်မလဲဒီ ask ကိုမြန်မာလိုဘယ်လိုမျိုးအဓိပ္ပာယ်ပြန်မလဲတရားလောက်သိရသူရှိလား ask ကိုဒီ ask ကိုပုံမှန်တိုင်းဆိုအမတို့ကဒီ ask ကိုမေးတယ်လို့အဓိပ္ပာယ်ပြန်နေဟုတ်တယ်နော်ဒီနေရာမှာ ask ကိုတရားတော့ပြောမလို့လားတောင်းဆိုတာဟုတ်တယ်တောင်းဆိုတာဒီနေရာမှာဆိုရင်တောင်းဆိုတာဖြစ်သွားမယ်ဟုတ်ပြီနော်ask ကကြတော့မေးတဲ့ question တွေပါတယ်မေးမယ်ဆိုရင်မေးတယ်လို့အဓိပ္ပာယ်ရတယ်ဒါပေမဲ့ဒီလိုမျိုး question မေးကောမဟုတ်တဲ့ဟာတွေဆိုရင် तू ကတောင်းဆိုတာဖြစ်သွားတယ်အဲ့လိုမျိုး तू ကတောင်းဆိုလိုက်တာ request လုပ်တာပေါ့အဲ့လိုမျိုးနော် thank you ပါ the nun thought about it ဒီလရှင်ကနည်းနည်းတစ်ခါခဏလောက်စဉ်းစားလိုက်တယ် yes all right ဟုတ်ပြီတဲ့ you can go and look at him နင်သူ့ကိုတွားကြည့်လို့ရတယ်တဲ့ but do not make any noise ဘာတမ်းမတော့မလုပ်နဲ့တဲ့ do not wake him up သူကအိတ်နေတာကိုသွားမနိုးနဲ့တဲ့အဲ့လိုမျိုးပြောလိုက်တယ် Mogalafe went into King Arthur's room she stood next to him and wetted him သူကသူ့ရဲ့ဒီဘယင်ရဲ့ဘေးမှာသွားထိုင်လိုက်တယ်ပြီးတော့ watch him သူ့ကိုကြည့်လိုက်တယ်
The king was asleep ဘရင်ကအိပ်ပျော်နေခဲ့တယ် but he had his hand on Excaliburကိုကြတော့ဖတ်ပြီးတော့အိမ်နေတာအဲ့လိုမျိုး she could not take the sword away သူမကအဲ့ဒီ sword ကို away ကိုယူထုတ်လို့မရဘူးဖြစ်နေတယ် because she did not went to wake him ဘာလို့ဆိုတော့ဒီဘရင်ကိုမနိုးလာစေချင်လို့နိုးလာလို့ရှိရင်သူ့ကိုထပြောမှာလေသူတို့နှစ်ယောက်ကဘရင်ကသူ့စီမှာအညှိုးနဲ့ဖြစ်သွားတယ်အဲ့လိုမျိုးဆိုတော့သူ့ကိုဘရင်ကိုလည်းနိုးလာလို့မရဘူးဆိုတော့သူကယူထုတ်လို့မရဘူး sword ကိုကြတော့Excalibur ကိုကြတော့ then she saw the scabbard ကြတော့ Excalibur ကိုစွတ်ထားတဲ့ဟာစွတ်ပေါ့ဒါစွတ်ပေါ့နော်အဲ့လိုမျိုးအဲ့မှာ scabbard ကကြတော့ဒီကဲက Excalibur ကလေကောင်းတော့ကောင်းဒါပေမဲ့ scabbard နဲ့ဆိုရင်အတူအဲ့ဒီဓားမြောက်အိမ်နဲ့ဆိုရင်ပို့ပြီးတော့အစွမ်းထက်တယ်အဲ့လိုမျိုးဆိုတော့ဒါပေမဲ့ဒီ scabbard ကအပြင်မှာတိတဲ့ကြီးထွက်နေတာသူက at the end of the bed ဒီအဲ့ရရဲ့အောက်ဆုံးရောက်နေတာ scabbard တခုတည်းကကြတော့ quickly she took it and put it under her clothes သူမကမြင်မြင်လေးယူပြီးတော့အဲ့ဒီသူ့ရဲ့အဝတ်အောက်မှာဖုံးလိုက်တယ်အဲ့ဒီ scabbard ကိုယူလိုက်ပြီးတော့ nobody could eat them တယောက်မှမမြင်ခဲ့ဘူး she went out of the rooms and says thank you and goodbye to the nuns ဒီသူမကအဲ့မှာအဲ့ရရဲ့ခန်းရဲ့အပြင်ထွက်သွားပြီးတော့မြင်မြင်လေး thank you ပြောပြီးတော့ဒီနှုတ်ဆက်စကားပြောလိုက်တယ်ပေါ့နော်သီလရှင်တွေကို then Mogalafe got on her black horse and left Mogalafe ကသူ့ရဲ့မြေအမဲရောင်စီကိုပြန်သွားပြီးတော့စီးပြီးတော့ထွက်သွားတယ်ဆိုတော့ဒီမှာဆိုတော့ဒီစာပိုက်လေးကိုတယောက်လောက်ဖတ်ပေးပါလားတယောက်လောက်ဖတ်ပေးပါနော်မဖတ်ရသေးတဲ့လူတွေရှိရင်လည်းဖတ်ပေးနော်ဘာလို့ဆိုတော့အမကဒီမဖျက်လိုက်လို့ရတယ်ဒါပေမဲ့ pronunciation လေးတွေမှားနေရလေးရှိလို့ရှိရင်ပြင်ပေးချလို့ဟုတ်ပြီနော်တစ်ချက်လောက်ဖတ်ပေးပါ Volenia please ဒီဖတ်မယ်ဒီကနေ later နေပြီးတော့ their house ထိပဲလွတ်လေးရဲ့စလုံးတွေကမှားသွားလို့ရှိရင်လည်းကိစ္စမရှိဘူးပြောပြမှာဆိုတော့လေချက်သားဖတ်ပါမယ် okay thank you so please later when King Arthur opened his eye he could not see the scabbard something is wrong he thought where is the scabbard of my sword sorry Excalibur he was very angry and called a man did anybody came into this room when I was asleep he asked her when Morgan is Bill came she said but no other person she could not steal but she came into the room she left you and she wanted to see your face thank you said the king thank you for your help I came here to your house when I was ill you were kind and good to me my wounds are getting better but I have to go now it is important I have to follow Queen Morgan is ill when she visited me in my room she took the scarf of my sword scabbard of my sword Excalibur the knights did not want him to leave because he was not ready but they helped him into his house and he left their house ဟုတ်ပြီ thank you เนาะဆိုတော့ဒီနေရာမှာလေမောင်လေးဖတ်သွားတဲ့ထက်မှာလေ cam နဲ့ king နဲ့ကိုဒီစကလုံးဒီဖတ်ရင်းနဲ့မှဒီ anxiety ကြောင့်လည်းမှားသွားနိုင်တယ်ပေါ့နော် cam ကို com ကြတော့ cam cam ကြတော့ king ဒါပေမဲ့past tense ဆိုရင် king ဒါပေမဲ့ perfect tense ဆိုရင် သူက can ပဲပြန်ထွက်မှာဟုတ်ပြီเนาะဒီနေရာမှာဆိုရင် can did နဲ့ဆိုရင်မေကွန် question ဖြစ်တဲ့ခါကျတော့ဒီက did anybody ဆိုရင်ဒီက simple tense ပဲဆိုတော့ present tense ပဲဆိုတော့ဒီက can ပဲထွက်မှာเนาะ king မဟုတ်ဘူးပြီးတော့ခါကျတော့ဒီမှာ Morgan left no Morgan is fail မဟုတ်ဘူးနောက်တစ်ခုကကျတော့ဒီ him or to his house ဒီနေရာကျတော့ဒီတိုင်းပဲမျက်နှာရှမ်းပြီးတော့လွဲသွားမှာဖြစ်နိုင်တယ် into မဟုတ်ဘူးเนาะ onto ဆိုတော့ thank you ပါအမဖတ်ပေးလို့ရှိရင်ဒီလိုမျိုးလေးအမှားလေးတွေထွက်လာလို့ရှိရင်အမကပြပြလို့ရတယ်เนาะဆိုတော့ဖတ်ပေးကြပါเนาะဆိုတော့ဒီဟာလေးကိုအမတို့ဆက်သွားကြမယ်ဒါခဏလေးမဆက်တော့ခေခဏလောက်ဖတ်လိုက်မယ်မဟုတ်ရင်မဖတ်လိုက်ရမှာဆိုလို့
နော်ဒီဟာလေးတစ်ချက်လောက်စဉ်းစားလိုက်မယ် ဆိုတော့ဒီဟာကိုဆက်ဖက်ကြမယ်နော် later when King Arthur opened his eyes ဒါခဏနေကြတော့သူကဘယင်ကအဲ့ဟာနိုးလာတယ် he could not see the scabbard ကိုမတွေ့တော့ဘူး something is wrong he thought တခုခုတော့လွဲနေပြီလို့သူထင်လိုက်တယ် where is the scabbard of my sword ကို Excalibur လို့လည်းခေါ်တယ် he was very angry and called a nun ဒီတိတရှင်တရားကိုသူကခေါ်လိုက်တယ် Did anybody come into this room ဒီထဲကိုတရားဝင်လာခဲ့သေးလားတဲ့ and when I was asleep သူအိပ်နေတဲ့အချိန်တုန်းကတရားဝင်လာသေးလားတဲ့ he asked her သူမကိုမေးလိုက်တယ် Queen Mogalafi came ဒီ Queen Mogalafi ကတော့လာခဲ့တယ် she said သူမကပြောလိုက်တယ်အဲ့လိုမျိုး but no other person တခြားလူတော့မလာဘူးတဲ့ she could not stay but she came into the room ဒီနေရာမှာတော့ Queen Mogalafi ကဒီလားရှင် church မှာတော့မနေဘူးဘာမဲ့ဒီထက်ကို room ထဲကိုဝင်လာခဲ့တယ်တဲ့ she loved you နေကိုတော့သူကချစ်ပါတယ်တဲ့ because she waited to see you and she waited to see your face နေရမျက်နှာမြင်ချင်လို့ပြောလို့တဲ့အဲ့လိုမျိုးဝင်လာခဲ့တယ်ပေါ့နော် thank you says the king ဘယ်ရတော့ဘာမှတော့မပြောလိုက်ဘူးဒီလားရှင် thank you for your help နေကူညီတော့ဝမ်းသာပါတယ်တဲ့ကျေးဇူးပါတဲ့ he came here to your house when I was ill I came here to your house when I was ill ငါနေရဲ့အိမ်ကိုငါနေမကောင်းဖြစ်နေတဲ့ချိန်တော်နေမှာပေါ့နော်ဒီမှာနေခဲ့ရပေါ့နော် you were kind and good to me နေရာကျင်နာပြီးတော့ငါပုံမှာလည်းကောင်းတယ် my worms are getting better ငါရဲ့နေရာတွေကလည်းကောင်းလာပြီပေါ့နော်အရင်ထက်စားလို့ရှိရင် but I have to go now ငါအခုသွားမှရမယ်တဲ့ it's important အဲ့ဘာလို့လဲရေးကြည့်တယ်တဲ့ I have to follow Queen Mogalafi Queen Mogalafi စီကိုနောက်ကိုလိုက်ရမယ်တဲ့ when she visited me in my room ဒီငါရဲ့ခန်းထဲကိုဝင်လာခဲ့တော့ကလည်း she took the scabbard of my sword Excalibur သူကငါရဲ့ဓာတ်မြောက်အိတ်ကိုယူသွားတယ်တဲ့ the nun did not want him to leave ဒီမှာတိလာရှင်တွေကခုချိန်မှာမထွက်သွားစေချင်သေးဘူးဘယ်ဘာလို့လဲဆိုတော့ she was not ready သူကအဆင်သင့်မဖြစ်သေးဘူး but အဆင်သင့်မဖြစ်သေးဘူးဆိုတော့သူ့ရဲ့ဒဏ်ရာတွေမကောင်းသေးဘူးတိချာလေး but they helped him onto his horse သူတို့ကဒီဘယင်ကိုဒီမြင်းပေါ်ရောက်တဲ့အထိကူညီပေးခဲ့တယ် and he left their house သူကသူတို့ရဲ့အိမ်ကိုထားခဲ့ပြီးတော့ထွက်သွားခဲ့တယ်တဲ့ဆိုတော့နောက်တစ်ပိုက်ကိုဆက်ဖတ်မယ်နော်နောက်တစ်ပိုက်ကိုအမကဖတ်ပြလိုက်မယ်နော် King Arthur did not stop for hours then he came to the river there was a man there with his animals did anybody come this way asked the king yes answered the man a beautiful woman came on a black horse she went across the river here very quickly and she did not stop King Arthur went over the river through woods and up the mountain. Then he looked down and he saw Mogalafi a long way away. Mogalafi looked back and she saw the king. The ground was hard and there were a lot of stones. She went across the stones and arrived at the lake. The lake was black. No animals drank the water. No birds sang in the tree. Queen Mogalafi got off his black horse and took out the scabbard of King Arthur's sword, Excalibur. She threw it into the water. King Arthur will never have it, she cried. The scabbard will not help him now when men fight him. Nobody will find it here at the bottom of this lake. Then she quickly went away on her horse back to her castle.
King Arthur followed Montgolfier and came to the same place. He could not see the queen. Which way did she go? King Arthur thought. Where did the horse go? I cannot follow the horse's feet across this stone. King Arthur looked and looked. He saw nothing, so he went home to Camelot without his scabbard. King Arthur had Excalibur, but because of the evil queen, he did not have the magic scabbard. He stayed at the bottom of the Black Lake, and he never found it. So တော့ဒီစာပိုက်လေးကိုခဏလေးစဉ်းစားကြည့်မယ်နော် ဆိုတော့အမတို့ဆက်သွားလိုက်မယ်နော် King Arthur did not stop for hours. King Arthur ကအကြာကြီးနိုင်အကြာကြီးလုံးဝမရက်မနာဘဲနဲ့ဆက်သွားတယ် Montgolfier နောက်ကိုလိုက်တယ် Then he came to the river. မြစ်ကြီးတစ်စင်းစီကိုရောက်သွားတယ် There was a man there. အဲ့ညမှာဒီလူကြီးတယောက်ရှိနေတယ်တဲ့ with his animals သူရဲ့တိရစ္ဆာန်တွေနဲ့အတူတူ Did anybody come this way တရားရောက်များဒီလမ်းကိုလာသေးလားတဲ့ဘုရင်ကမေးလိုက်တယ် Yes answered the man ဘုရင်ဒီလူကဖြေလိုက်တယ်ဟုတ်တယ်တဲ့လာတယ်တဲ့ A beautiful woman came on the black horse ဒီအရန်လှတဲ့မိန်းကြီးအမျိုးသမီးတယောက်ကတဲ့မြင်းမဲကိုစီးပြီးတော့ဒီနေရာကိုဖြတ်သွားခဲ့ပေါ့ She went across the river သူကအဲ့ဒီမြစ်ကိုကူးခဲ့ပြီးတော့ဖြတ်ပြီးတော့သွားတယ် Here very quickly တော်တော်လေးမြင်သွားတယ် and did not stop မနားခဲ့ဘူးတဲ့ King Arthur went over the river King Arthur ကဒီမြစ်ကိုကျော်ပြီးတော့သွားလိုက်တယ် Through woods and up the mountain တောအုပ်ကြီးကိုကျော်ပြီးတော့တောင်လေးစီကိုတက်လိုက်တယ် Then he looked down သူအတောင်ပေါ်နေပြီးတော့ကြည့်လိုက်တဲ့အချိန်မှာ He saw Montgolfier a long way away အဲ့ဒီ Montgolfier ကိုအဝေးကိုမြင်လိုက်ရတယ်သူ Montgolfier ကိုတွေ့လိုက်တယ် King Arthur when Montgolfier looked back Montgolfier ကလည်းအနောက်ကိုပြန်လှည့်ကြည့်လိုက်တယ် and she saw the king ဘုရင်ကိုသူ့ကြည့်နေတာသူတွေ့လိုက်တယ် The ground was hard and there were a lot of stones အဲ့မှာဒီမြင်းကြီးရပေါ့နော်တော်တော်လေးကျန်ပြီးတော့အဲ့မှာလည်းကြောက်တုံးတွေအများကြီးရှိရဲတဲ့ She went across the stones and arrived at the lake သူမကအဲ့ဒီ story ကိုကြောက်တုံးတွေကိုကြော်ဖြတ်ပြီးတော့ဒီ lake ကန်တစ်ခုစီကိုရောက်ခဲ့တယ် The lake was black ဒီအဲ့ဒီကန်ကလည်းမဲနဲ့နေရပဲတဲ့ No animals drank the water ဘာတိရစ္ဆာန်မှအဲ့ရေကိုမတောက်ဘူးပြီးတော့ No bird sang in the tree ချက်ကက်ကြီးနဲ့ငှက်တွေလည်းတယောက်မှတချင်းဆိုတဲ့အတန်တွေမကြားရဘူးတဲ့ Queen Montgolfier got off her black horse and took out the scabbard of King Arthur's sword Queen Montgolfier ကဒီမြင်းပေါ်ကနေပြီးတော့ဒီ scabbard ကို King Arthur's yes scabbard ကိုထုတ်လိုက်တယ်ထုတ်ပြီးတော့သူက she threw it into the water အဲ့ဒီ lake ထဲကိုပြစ်လိုက်တယ်အဲ့ဒီ lake ကလည်းမမိတ်ဆိုတော့ပြစ်လိုက်တာနဲ့ဟိုအောက်ဆုံးရောက်သွားပြီးတော့ရှာလို့မတွေ့တော့ဘူးအဲ့ဒါကိုသူကသိတယ်ဆိုတော့အဲ့ဒါကိုဒီထက်ကိုပြစ်လိုက်တယ်ပေါ့ King Arthur will never have it King Arthur ကဒီဟာပြီးတော့ she cried သူပြောလိုက်တယ်ဒါဒီနေရာမှာဒီ cry အော်တဲ့ချိန်မှာသူက woman တတာနဲ့အော်တာနော်အဲ့မှာအတန်ကျကြီးအော်လိုက်တာ cry လို့အော်တာဒီမှာငငယ်တော့တင်လိုက်တဲ့ခါကျတော့အမတို့ကငိုတယ်လို့ပဲတင်တာများတယ်ဆိုတော့အခုအချိန်မှာတော့ဒီ cry ကိုဘယ်လိုမျိုးပုံစံမျိုးနဲ့သုံးလို့ရဆိုတာအများကြီးတွေ့ကြတယ်เนาะအပေါ်မှာဆိုရင်ဒီဝမ်းနေပြီးတော့လိုက်တဲ့အတန်ပြီးတော့ခါကျတော့နောက်ထပ်ဒီနေရာမှာဆိုရင်လည်းဘယ်လိုပြောရမလဲ surprise ဖြစ်ပြီးတော့ဒီလိုမျိုးထိတ်လက်တဲ့ပုံစံနဲ့អော်တဲ့ဟာမျိုးကိုလည်း cry လို့ပဲသုံးတယ်ဒီနေရာမှာဆိုရင်လည်းအမတို့ကဒီအောင်နိုင်သွားပြီဆိုတော့သူ
နိုင်သွားပြီဆိုတဲ့ပုံစံမျိုးနဲ့ aura king other would never have it king other မှာ discover လုံးဝမရှိစေရဘူးအဲ့လိုမျိုးရှိလိမ့်မှာမဟုတ်တော့ဘူးအဲ့လိုမျိုး all လိုက်တယ် that scabbard will not help him now when men fight him အဲ့ဒီ scabbard ကသူ့ကိုဘယင်ကူညီလို့ရတော့မှာမဟုတ်ဘူးတဲ့ခြားလူတွေတိုက်ခိုက်လို့ရှိရင် nobody will find it here အဲ့မှာဘယ်သူမှလည်းအဲ့ဒီအောင်ရှာလို့မရဘူးတဲ့ဒီ lake ထဲမှာဆိုရင် at the bottom of this lake အဲ့ဒီဟာက scabbard ကအဲ့ဒီကန်ရဟိုးအောက်ဆုံးရောက်သွားပြီဆိုတော့ then she quickly went away on her horse back to her castle သူကမြင်သူ့ရဲ့မြင်းကိုစီးပြီးတော့သူ့ရဲ့နန်းတော်ပြန်လိုက်တယ်ရဲတိုက်ကိုပြန်သွားခဲ့တယ် King Arthur followed Montgolfier and came to the same place အမ King Arthur က Montgolfier စီကိုလောက်ကနေလိုက်ပြီးတော့တူညီရဲ့နေရာကိုပဲရောက်လာခဲ့တယ် He could not see the queen ဘယင်မကိုမတွေ့ဘူးအဲ့မှာတူညီရဲ့နေရာရောက်လာခဲ့ဆိုတော့ဒီခုနကဒီ Montgolfier ပြဒီသူ့ scabbard ကိုပြည့်တဲ့နေရာကိုရောက်လာခဲ့တယ်လို့ပြောတာเนาะဒါပေမဲ့သူက Montgolfier ကိုတော့မတွေ့တော့ဘူးတဲ့ which way did she go King Arthur thought ဘယ်လမ်းကိုသွားလိုက်လဲဆိုတော့ तू မသိတော့ဘူး Where did the horse go ဘယ်နေရာကိုသွားလိုက်ဆိုတော့ तू မသိတော့ဘူး I cannot follow the horse feet across the stone ဒီမှာအစကနေဆိုရင်ဒီခြေရာတွေကြံခဲ့လေဒီမှာကျတော့ကြောက်တုံးတွေပဲဆိုတော့ဘာခြေရာမှလည်းမကြံခဲ့ဘူးဆိုတော့ဘယ်လမ်းကနေပြီးတော့သွားလဲဆိုတော့မသိရတော့ဘူးဘရင်က King Arthur looked and looked ကြည့်တယ်မတွေ့ဘူး He saw nothing so he went home to Camelot without his scabbard မှာသူဘာမှမတွေ့ရတဲ့ခါကျတော့ဒီ late ထဲကိုပြစ်ခဲ့ဆိုတာလည်း तू ကမသိဘူးကွာအဲ့ဆိုတော့ခုနကလည်းတရားမှမရှိတဲ့အချိန်ပြစ်လိုက်တယ်ဆိုတော့ဘသူဒီမထင်ဘူးပေါ့အဲ့ဒီ Montgolfier အဲ့ဒီ late ထဲကိုပြစ်လိုက်တယ်ဆိုတော့မသိဘူးပေါ့ King Arthur had Excalibur King Arthur မှာ Excalibur တော့ရှိနေခဲ့တယ်တဲ့ but because of the evil queen ဒီမှာမကောင်းဆိုးဝါးဘယင်မတယောက်ကြောင့်တဲ့ he did not have the magic scabbard သူမှာဒီမော်နဲ့လောက်ထားတဲ့ magic scabbard မရှိတော့ဘူးIt stayed at the bottom of the black lake and he never found it သူဘယ်တော့မှရှာလို့မတွေ့ခဲ့တော့ဘူးတဲ့အဲ့ဒီမဲနဲ့နေတဲ့ lake ထဲကိုရောက်သွားပြီးတော့ဟုတ်ပြီနော်ဆိုတော့ဒီစာပိုက်တေးလေးတစ်ပတ်တစ်ယောက်လောက်ဖတ်ပြပေးပါဦးဒီ when king other ကနေပြီးတော့ without me now တိတိလေးရတစ်ယောက်လောက်ဖတ်ပြီနော်တယောက်လောက်ဖတ်ပြီနော်အမမှားလို့ရှိရင်ပြပြမယ်နော်ကိစ္စမရှိဘူးသမီးဖတ်မယ်ချေ thank you so ဖတ်ကြည့်ပါ One King Arthur was a young man. Merlin, the man of magic, helped him in every way. He taught him to be a good king and a brave knight. Merlin helped Arthur to be king to everybody in this country, so they all left him. With Merlin's help, Arthur made the beautiful city Camelot. Camelot had road and house and a great castle. Later, when Merlin was an old man, he came to King Arthur again. I have to say goodbye now, said Merlin. Goodbye. Hi, Merlin, said King Arthur. I am going to die. Merlin told him, I will not always be here. In the future, when you make mistakes, I might well not have you. Oh, Merlin, said King Arthur sadly, I do not want to go. I am going down into a dark cave, and I cannot come back from the cave. But Merlin, King Arthur cried, you know a lot of magic. Can you not stop this? Do you have to die? I cannot stop it, answered Merlin. You have to be a stone king without me now. Okay so ဒီညမှာဒီဖက်ရည်နဲ့မျိုးလုံးရှင်းပြီးတော့မှားသွားတာတင်တယ်နော်king နဲ့ kind နဲ့ကိုမှားဆိုလိုက်တယ်ဟိုအပေါ်လားလေးမှာလေkind လို့ဖတ်ရမှာနော်ပြီးခါကျတော့ဒီက ax နော်ဒါ ax ဟုတ်ပြီဒါပဲတခြားရတော့မတွေ့ရအောင်ဆိုတော့ thank you ပါဆိုတော့အမတို့ဒီစာပိုက်လေးခဏလောက်တွေ့ကြည့်မယ်နော်စက္ကန့်30လောက်ပဲခဏပဲ
မာဒီနည်းနည်းလေးလောတဲ့ပုံစံမျိုးလေးပေါက်နေတယ်နဲ့လို့ဆိုတော့ဒီဖိုးအားကုန်တော့မှဆိုတော့နည်းနည်းလေးများလေးပြီးချင်တော့ခါကျတော့ဒီလူစားရတယ်လေဆိုတော့လွယ်တဲ့ခါကျတော့PC အားကုန်တာပါဆိုလို့ဖက်ကြည့်ပါအချိန်တော့ပေးမယ်နော်ဖက်ဖို့အချိန်တော့ဟုတ်ပြီအမတို့ဆက်ဖတ်လိုက်မယ်နော်ဆိုတော့ King Arthur was a young man King Arthur ကဒီငယ်တဲ့ချိန်တော့ပါနော် Merlin ကတဲ့ the man of magic ဒီမော်ဆရာပေါ့နော်အဲ့မော်ဆရာဆိုတဲ့ Merlin ဆိုတဲ့မော်ဆရာက help him in every way ဘာပဲဖြစ်ဖြစ်အဲ့မှာသူ့ကိုကူညီခဲ့တယ်ပေါ့ he taught him to be a good king and a brave knight ဒီမာလီကပဲဘယင်ကောင်းတစ်ပါးဖြစ်လာဖို့ပြီးတော့ရဲရတဲ့သူရန်ကောင်းတစ်ယောက်ဖြစ်လာဖို့အတွက်ဆုံးမခဲ့တယ်Merlin helped others to be kind to everybody in his country. Merlin ကဘယင်ကိုဒီမှာတိုင်းပြည်မှာရှိလူတွေအပေါ်မှာကျင့်နာတတ်ဖို့ကူညီခဲ့တယ် So they all love him. ဒါကြောင့်မလို့ဘယင်ကိုအကုန်လုံးချစ်ကြတယ် With Merlin help, Merlin ရဲ့ကူညီနဲ့ Arthur built the beautiful city Camelot. Arthur ကအရန်ကိုလာတဲ့ Camelot ဆိုတဲ့မြို့တစ်မြို့ကိုတည်ထောင်နိုင်ခဲ့တယ် Camelot had roads and houses and a great castle အဲ့မှာ Camelot မှာလမ်းတွေအိမ်တွေပြီးတော့အရန်ကြီးတဲ့ရဲတိုက်တွေအများကြီးရှိတယ် Later when Merlin was an old man he came to King Arthur again ဒီမှာနောက်ပိုင်းကျတော့မာလီကတက်ကြည့်လာသွားတဲ့အချိန်မှာဘယင်းစီကိုပြန်လာခဲ့တယ် I have to say goodbye now ငါအခုတော့နေကိုနှုတ်ဆက်ရတော့မယ်တဲ့ said Merlin ကပြောတယ်Goodbye. Why? ဘာလို့လဲမာလီကမေးလိုက်ဘယင်းကမေးလိုက်တယ် Asking other. I'm going to die. Merlin told him. ငါတေးရတော့မယ်တဲ့မာလီကပြောလိုက်တယ်သူတေးမှဟောသူကတေးနေရောဆိုတော့သူမှော့စီရဆိုတော့လေ I will not always be here. ငါအမြဲတမ်းဒီမှာနေလို့မရဘူးတဲ့ In the future when you make mistake my magic will not help you နောက်ပိုင်းကြလို့ရှိရင်နာဂတ်မှာငါရဲ့ magic တွေကနေကူညီလို့ရတော့မှာမဟုတ်ဘူးတဲ့Oh, Merlin said King Arthur sadly. King Arthur ကဝမ်းနဲ့ပြီးတော့ပြောလိုက်တယ် Oh, Merlin ဟုတ်လားတဲ့အဲ့လိုမျိုးဆိုတော့ခဏလေးနားလာတယ် I'm going down into the dark cave. I do not want you to go. ငါနေကိုမသွားစေချင်ဘူးတဲ့ I'm going down into the dark cave. Cave ကဘာလဲ Cave သိလား CAVE cave ကြောက်ကူဟုတ်တယ် cave ကကူနော်မှောင်ပန်းနေတဲ့ကူကိုငါသွားရတော့မယ်တဲ့ and I cannot come back from that cave ငါအဲ့ဒီ cave စီကနေပြီးတော့ပြန်လာလို့ရတော့မှာမဟုတ်ဘူးတဲ့ bad Merlin King Arthur cried King Arthur ကငိုခဲ့တယ်ခဲ့တယ်တဲ့ဒီနေရာမှာဆိုရင်ဒီနေရာမှာ crying ကကျတော့ဝမ်းနေတဲ့ဟာမျိုးနော်ဒီတော့ဆိုရင်ဘယင်ကဝမ်းနေနေတဲ့ဟာမျိုး sentence ပေါ်လိုက်ပြီးတော့ crime ကိုပုံစံပြောင်းပြီးတော့အဓိပ္ပာယ်ပြန်ရမှာအမတို့ကအဲ့လိုမျိုးနော် You know a lot of magic နေ magic တွေမှတ်ပြရတယ်အများကြီးသိရပဲတဲ့ Can you not stop this နေတောင်တရားမဟောင်းရက်တက်လို့မရဘူးလားတဲ့ Do you have to die နေသေးကိုသေးရမှာလားတဲ့ Have to ဆိုတာလုပ်ကိုလို့ရမှာဟာမျိုးကိုပြောတာဒါပေမဲ့ must လောက်တော့ဟိုမဖြစ်ဘူး mask ကကြတော့ဒီအမိတ်ပေးတဲ့ပုံစံပဲရောက်သွားတယ်။ဒါပေမဲ့ have to ကကြတော့ငါ
ဖြစ်လို့ဖို့ရရင်လို့များတယ်ပေါ့နော်အဲ့လိုမျိုးတေကိုတေးရမှာလားတဲ့အဲ့လိုမျိုးမေးလိုက်တယ် I cannot stop it ငါရလို့မရဘူးတဲ့ answer Marley ကပြောတယ် you have to be a strong king without me now နေငါမရှိဘဲနဲ့ဒီကြက်ခိုင်နေတဲ့ဘီရင်တစ်ပါးဖြစ်အောင်နေရမယ်တဲ့အဲ့လိုမျိုးပြောလိုက်တယ်နော်ဆိုတော့ဟုတ်ပြီဒီစာပိုက်လေးကိုအမပဲဖတ်ပြလိုက်မယ်နော် After Marley spoke to King Arthur Lady Vivian came to Camelot. Before this time, she lived with the Lady of the Lake. The Lady of the Lake made Excalibur, and she knew a lot of magic. Vivian learned magic from the Lady of the Lake. Then she went to Camelot and studied with Merlin. When she knew all Merlin's magic, she thought, he is an old man. I cannot kill him because his magic is strong. But I can send him away somewhere so he cannot come back. Then I will have the greatest and strongest magic in the world. Vivian went on a long journey with Merlin to another country. They climbed a high grey mountain and came to the dark place with a lot of trees and a small river. There they saw a magic cave inside the mountain. The mouth of the cave is open now, said Merlin to Vivian. When you say the magic word, the mouth of the cave will shut. I know this magic word, but which word will open it again? Asked Vivian. I do not know, said Merlin. I went to look inside the cave, Vivian said. Please come with me. Show me the way. So Merlin went into the cave first, but Vivian ran out quickly. She shouted the magic word and the mouth of the cave shut loudly. Merlin was inside and could not get out. Some people say that the great Merlin is there now, inside the cave. One day, they say somebody will break open the big stone door of the cave. Then Merlin will come out again and help the wall with his magic. He will, they say, teach everybody to be good and happy. But after that sad day, King Arthur had no help from his friend Merlin. ဆိုတော့ဒီစာပိုက်လေးကိုခဏလောက်စဉ်းစားကြည့်မယ်နော်ဆိုတော့အမားတို့ဆက်သွားကြမယ်နော်after Merlin spoke to King Arthur, Lady Vivian came to Camelot. ဒီမှာဒီ Merlin ကသူတေးတော့မဲ့ကြောင်ဘယ်ပြောပြတဲ့အချိန်မှာ Lady Vivian ဆိုတဲ့အမျိုးသမီးတယောက်က Camelot ကိုလာခဲ့တယ်တဲ့ Before this time ဒီအချိန်မတိုင်ခင်မှာတော့က she lived with the ladies of the lake. Ladies of the lake ကိုသိရနော် Excalibur ကို Ladies of the lake ကလုပ်ခဲ့တာ The ladies of the lake make Excalibur and she knew a lot of magics. အဲ့မှာဒီ Vivian ကလည်းဒီ magic တွေကိုmagic တွေနဲ့သိရနော်ဒီမှာဘာလို့ဆို Lady of the Lake နဲ့တူတူနေခဲ့လို့ Vivian learned magic from the ladies of the lake ဒီ Vivian က magic ကြောင့်ကို Lady of the Lake စီကနေပြီးတော့သင်ခဲ့တယ် Sorry then she went to Camelot နောက်ပိုင်းမှာသူ Camelot ကိုလာခဲ့တယ် and study with Merlin နဲ့တူတူသင်ခဲ့တယ် when Merlin နဲ့တူတူလေ့လာခဲ့တယ်ပေါ့ Merlin ကသူနဲ့တူတူလေ့လာခဲ့တယ်ပေါ့When she knew all Merlin magic, Merlin စီကလည်း magic တွေအကုန်လုံးသူသိခဲ့ပြီးတဲ့အချိန်မှာ she thought သူထင်ခဲ့တယ်သူတွေးခဲ့တယ်ပေါ့ He is an old man. Merlin ကအသက်ကြီးပြီ I cannot kill him. ငါသူ့ကိုတော့မတတ်ချင်ဘူးမတတ်နိုင်ဘူးပေါ့ Because his magic is strong. ဒီမှာသူမတတ်နိုင်ဘူး
ဘာလို့ဆိုတော့သူ့ရဲ့ magic ကအရန်ကိုအင်အားကောင်းနေပြီမို့လို့သူမတက်နိုင်ဘူး but I can send him away somewhere so he cannot come back ငါတနေရာတော့သူခေါ်သွားလို့ရတယ်သူပြန်လို့ပြန်မလာတော့နိုင်တော့မှနေရပေါ့ then I will have the greatest and strongest magic in the world သူမှာအကြီးမားဆုံးနဲ့အင်အားကြီးဆုံး magic တစ်ခုကို magic တစ်ခုmagic သူကအကြီးမားဆုံးနဲ့အင်အားကြီးဆုံးဟောပညာရှင်တယောက်ဖြစ်လာလိမ့်မယ်ပေါ့မာလီမရှိတော့တဲ့ချိန်ကြလို့ရှိရင်ခဏလေးနော်အမလုပ်စရာလေးတစ်ခုတော့ရှိတော့10 မိနစ်လောက်ဟုတ်ပြီနော်ဘယ်နှရောက်သွားပြီလဲဆိုတော့Vivian went on a long journey with Marlins to another country အဲ့မှာ Marlin နဲ့တူတူတခြားတိုင်းပြည်တစ်ခုကိုတခြားနေရာတစ်ခုကိုခီးရှိကိုဆက်သွားခဲ့တယ် They climbed a high gray mountain မိခိုးရောင်ဖြစ်နေတဲ့ခါကျတော့မိခိုးကဘာလို့ဖြစ်လဲဆိုရင်တိမ်တွေမြူတွေဒီအလုံးကအရင်မြင့်တဲ့ခါကျတော့တောင်ကအရင်မြင့်တဲ့ခါကျတော့တိမ်တွေနဲ့ဖုံးနေတဲ့ခါကျတော့မိခိုးရောင်ဆိုပြီးတင်စားပြီးရေးထားတယ်နော် Gray mountain and came to the dark place with a lot of trees and a small river မှာအရန်ကိုမှမဲတဲ့နေရာတစ်ခုကိုရောက်လာခဲ့တယ်တစ်ပင်တွေလည်းအများကြီးနဲ့ဒီတစ်မြစ်တသေးလေးတစ်စင်းရှိတယ်အဲ့နေရာမှာ There they saw a magic cave inside the mountain ဒီတောင်ရဲ့အောက်မှာပေါ့နော်ဒီမှော်နဲ့လောက်ထားတဲ့ဂူတစ်ခုတွေ့လိုက်တယ် The mouth of the cave is open now says Marlin to Vivian Marlin ရဲ့ Vivian ပြောလိုက်တယ်ဒီ cave ရဲ့ပါဇက်ကအခုဖွင့်နေတယ်တဲ့ When you say the magic word the mouth of the cave will shut နေ magic word ကိုပြောလိုက်တဲ့အချိန်မှာဒီ cave ကပိတ်သွားလိမ့်မယ်တဲ့ I know this magic word ငါဒီ magic word တွေကိုသိတယ်တဲ့ but which word will open it again ဘယ်စကားလုံးကများဒီ cave ကိုပြန်ပြီးတော့ပွင့်လာနိုင်မလဲတဲ့ Vivian ကမေးလိုက်တယ်ဘာလို့ဆိုတော့ Vivian ကကြံနေလေ तू က Marlin ကိုလုံးကြံလို့လုပ်နေတာဆိုတော့ Marlin ကို तू Marlin များသိမလားပေါ့အဲ့ဒီပြန်ပွင့်လာစေမယ့် magic word ကိုသိမလားဆိုပြီးတော့စကားနှိုက်လိုက်တာပေါ့So I know this magic I don't know said Marlin ငါမသိဘူးတဲ့ Marlin ကပြောလိုက်တယ် I went to look inside the cave ဒါပေမဲ့ငါဒီ cave ထဲကိုကြည့်ချင်တယ်တဲ့ Vivian ကပြောလိုက်တယ် please come with me ငါနဲ့တူလိုက်ခဲ့ပါလားတဲ့ Vivian က Marlin ခေါ်တယ် show me the way ငါ့ကိုနီးလမ်းပြပါတဲ့ so Marlin went into the cave first Marlin ကဒီ cave ထဲကိုပထမဆုံးအရင်ဝင်သွားတယ်but Vivian ran out quickly ဒါပေမဲ့စတော့လိုက်ပြီးတော့ခဏလေးတွင်မှာမြန်ပြီးတော့ထွက်သွားခဲ့တယ် Vivian ကပြီးတော့ she shouted the magic word သူက magic word ကိုကြဲအော်လိုက်တယ် and the mouth of the cave shut loudly ဒီ cave ကြီးကလည်းဒီပိတ်သွားခဲ့ပေါ့ Marlin was inside and Marlin ကအထက်မှာဖြစ်နေပြီ and could not get out မထွက်နိုင်တော့ဘူး so people says that the great Marlin is there now လူတွေကပြောကြတယ် the great Marlin is there now ဒီ Marlin ကကြတော့ပေါ့နော်ဒီထက်မှရှိနေရပေါ့နော် inside the cave ဒီ cave ထဲမှာရှိနေရပေါ့ one day they say တရက်မှာသူတို့ပြောတယ်တရက်မှာကြတော့တဲ့somebody will break open the big stone door of the cave တယောက်ကကြတော့ဒီကြောက်ဆောင်ရုံပေါ့နော်လာပြီးတော့ချိုးဖျက်လိုက်မယ်ဆိုပြီးတော့အဲ့လိုပြောကြတယ်အဲ့လူတွေကတော့ then Marlin will come out again and help the war with his magic ဒါအဲ့မှာဘာလင်ကထွက်လာပြီးတော့သူရဲ့မော်ပညာနဲ့လူသားတွေကိုကဘာကြီးကိုတစ်ဖန်ပြဲပြီးတော့ကူညီအောင်မယ်ဆိုပြီးတော့လူတွေကပြောကြတယ်တဲ့ he will they say သူကတကယ်သူလုပ်လိုက်မယ်ဆိုပြီးတော့သူတို့ကပြောကြတယ်တဲ့ teach everybody to be good and happy ပြီးတော့ခါကျတော့ he will teach သူကဘာမှလေးရလို့ဆိုတော့ he will they say ဒီမှာမရှုပ်သွားနဲ့နော် he will ကိုအရှိမရေးပြီးတော့တကယ်ကျတော့ they say ကိုအရှိမရေးရမှာ they say that he will ဆိုပြီးဖြစ်ရမှာဒါပေမဲ့ तू က they say ကိုအလယ်မှာ
ထားလိုက်တာခါကျတော့နည်းနည်းတော့true season လေးဖြစ်သွားပါတော့ they say ကိုအလယ်မှာရေးထားခါကျတော့တကယ်တမ်းအမှန်တိုင်းဆိုရမယ်ဆိုရင် they say သူတို့ကပြောတယ်တဲ့ he will teach everybody to be good and happy သူကလူတိုင်းကိုဒီကောင်းကောင်းမွန်နေထိုင်ဖို့ပြပြရွှင်နေထိုင်ဖို့ဆုံးမလိမ့်မယ်ဆိုပြီးတော့လူကြီးကပြောကြတယ်တဲ့မာလင်ကအဲ့လိုမျိုးဆုံးမတယ်ဆိုတော့ but after that sad day King Arthur had no help from his help Marlin အဲ့ဒီနေ့ပြီးကြတဲ့ကဘရင်စီမှာမာလင်လိုမျိုးတငယ်ချင်းတယောက်မရှိတော့ဘူးသူ့ကိုကူညီဖို့အတွက်နော် so ဒီစာပိုက်ကိုမကဖတ်လိုက်မယ်နော် Sir Maligrants ဆရာ Maligrants ဆိုပြီးတော့တယောက်အကြောင်းကိုရေးထားတယ်It was the month of May. The month of May, sorry, month, no? May လာရောက်ပြီ so the weather was warm and the sky was blue. The flower looked very beautiful in the sun. Queen Guinevere called her 10 knights and her ladies and said, "Let's enjoy this beautiful day. We can look for some lovely spring flowers. Let's take some food and drink and have a party in the wood." So Guinevere left the castle with his knight and his ladies. Some boys from the castle went with them and carried their things. All day they enjoyed the sun. In the afternoon, they sat under the tall green trees. They ate and they talked. Then every evening came. "Now, let's go home," the queen said. "King Arthur is waiting for us at Camelot." They were all ready, when suddenly 20 men with sword and helmet jumped out from the trees. Stand there and do not move," one of the men shouted. "Oh, we will kill you all." It was Sir Maligrance with his men. He loved Queen Guinevere and he wanted to take her to his castle. "I love you," he said, "and you are here without the king," said Sir Maligrance. Cried the king. Cried the Sir Maligrance. Cried the queen. "King Arthur made you a knight of the Round Table. A knight has to be a good man. How can you take away your king wife? I only know that I love you. My men will help me. They will fight your knight," answered Sir Maligrance. Guinevere 10 knights turned to Sir Maligrance. ဒီထိပဲအရင်ဖတ်မယ်နော် so ဒီထိပဲအရင်ဖတ်လိုက်မယ် so ဒီထိပဲကိုခဏလောက်ဖတ်လိုက်မယ်နော်
အမဆက်ဖတ်လိုက်မယ်နော်ဆိုတော့ it was the man of May မေလရောက်ပြီ the weather was warm and the sky was blue ရာသီဥတုကနှွေးထွေးပြီးတော့ကမ်းခြေကလည်းတောက်ပြရောင်လင်းလက်နေရပေါ့နော် the flowers look very beautiful in the sun ဒီပန်းတွေကလည်းနေရောင်ထဲမှာအရင်လှနေရဲ့တဲ့ Queen Guinevere called her 10 knights and her ladies and said Queen Guinevere ကသူ့ရဲ့ကောက်10ယောက်ကိုခေါ်လိုက်ပြီးတော့သူ့ရဲ့မျိုးသမီးတွေကိုခေါ်လိုက်ပြီးတော့let's enjoy this beautiful day let's enjoy ဆိုတာခံစားလိုက်ရအောင်ဒီအရင်လှတဲ့နေ့ကိုပေါ့နော် we can look for some lovely spring flower ငါတို့we can look for တော့ရှာနိုင်တယ်ရှာဖွေတာနော် look for ဆိုတာဒီပန်းလှလှလေးတွေຫນွေဦးရဲ့ပန်းပွင့်လေးတွေကိုငါတို့ရှာလို့ရတယ် let's take some for the drink မှာတခြားအစားအသောက်တွေတချို့နဲ့အသောက်ဆရာချို့နဲ့ကိုယူရအောင်ပြီးတော့ and have a party in the wood ပါတီပွဲတစ်ခုကျင်းပကြမယ်တော့တစ်တော်ထဲတော့အုပ်ထဲမှာ so Guinevere left the castle with her knight and her ladies အဲ့မှာ Guinevere က castle ကရဲတဲ့ကနေပြီးထွက်လာခဲ့တယ်သူရဲ့ladies တွေနဲ့သူရဲ့ကောင်းတွေနဲ့ Some boys from the castle went with them and carried their things တချို့ယောက်ျားလေးတွေက castle ကနေပြီးထွက်လာပြီးတော့ပစ္စည်းတွေကိုတည်ပေးတယ် all day they enjoy the sun တနေ့လုံးသူတို့နေရောင်ကိုခံစားခဲ့တယ် in the afternoon နေ့လယ်ခင်းရောက်တော့ they sat under the tall green tree သူတို့ကအရန်ကိုမြင့်တဲ့တစ်ပင်အရှိရဲ့အောက်မှာထိုင်ခဲ့တယ် they ate and they talked သူတို့စားတော့ပြီးတော့စကားတွေပြောကြတယ် then evening came ညနေခင်းရောက်တဲ့ချိန်မှာတော့ now let's go home ဘုရင်မကပြောလိုက်တယ်အိမ်ပြန်ကြရအောင်တဲ့ the queen said King Arthur is waiting for us at Camelot မှာငါတို့ဘုရင်စောင့်နေလိမ့်မယ် They were all ready when suddenly 20 men with swords and helmet jumped out from the tree သူတို့က ready ဖြစ်ထွက်ဖို့ပြန်သွားဖို့ ready ဖြစ်နေတဲ့အချိန်မှာပဲလူ20လောက်ကချက်ချင်းကိုဒီဓားတွေနဲ့ဒီခမောက်တွေနဲ့ထွက်လာခဲ့တယ်ခုံထွက်လာတဲ့တစ်ပရီကြားထဲနေပြီးတော့ stand there ဒီမှာရက်လိုက်တယ် and do not move မလုံနဲ့တဲ့ one of the men shouted or we will kill you all ဒီလူကြီးတယောက်ကអော်လိုက်ပြီးတော့ငါတို့နင်းကိုနေတို့အကုန်လုံးငါတက်လို့ရတယ်ဆိုပြီးပြောလိုက်တယ် it was Sir Maligrant ကိုဟိုးရှေ့မှာတော့က mention လုပ်ခဲ့တယ် Maligrant က round table ထဲကဘရင်ရဲ့ round table ထဲကသူရဲကောင်းထဲကတစ်ယောက်ပဲအဲ့မှာ it was Sir Maligrant with his man သူရဲ့လူတွေနဲ့ he loved Queen Guinevere and he wanted to take her to his castle သူက Queen Guinevere ကိုကြိုက်နေတယ်ပြီးတော့သူမကိုသူ့ရဲ့ castle ကိုခေါ်သွားချင်တယ် I love you ငါနဲ့ကိုချစ်တယ်တဲ့ he said သူကပြောလိုက်တယ် and you are here without the king နေကဒီမှာဘုရင်မရှိဘဲနဲ့ဒီမှာရှိနေတယ်တဲ့ Sir Maligrant cried Sir Maligrant ဘုရင်မကអော်လိုက်တယ်King Arthur made you a knight of the round table King Arthur ကနင့်ကိုဒီ round table တခုနေရာရအောင်နင့်ကိုလုပ်ပေးထားတယ်ပေါ့နော်a knight has to be a good man သူရအောင်ဆိုတာလူကောင်းတစ်ယောက်ဖြစ်ရမယ်ပေါ့ how can you take away to your king wife နေဘလို့များဘရင်ရဲ့မိမကိုနေရာခေါ်သွားချင်တာလေတဲ့I only know that I love you ငါနင့်ကိုချစ်တာတခုပဲသိတယ်တဲ့ My man will help me ငါရဲ့လူတွေငါ့ကိုကူညီလိမ့်မယ်တဲ့ They will fight you knights and some Maligrants Maligrant ကအဲ့လိုဖြေလိုက်တယ်မဆက်ပြောသွားမယ်เนาะဒီအောက်ဒီပြောသွားမယ် Guinevere's 10 knights turned to Sir Maligrant Guinevere ရဲ့သူရဲ့10ယောက်ကSir Maligrant စီကိုSir Maligrant စီကိုလှည့်လာခဲ့တယ်ပြီးတော့ we will stand here and when you take our queen away ငါရဲ့ဘုရင်မကိုခေါ်သွားမယ်ဆိုရင်ငါတို့ဒီမှာရက်နေမှာမဟုတ်ဘူးတဲ့ငါတို့နေကိုတိုက်မယ်ပေါ့ we will stop you ငါတို့နေကိုတိုက်မယ်ပေါ့ဒီမှာရက်စေမယ်ပေါ့ Sir Maligrant and his men had better swords and helmet than Guinevere knight Sir Maligrant နဲ့သူ့ရဲ့လူတွေကပို့ပြီးတော့ကောင်းတဲ့ sword တွေ helmet တွေနဲ့ရှိတယ်တဲ့ Guinevere ရဲ့ဘုရင်မရဲ့သူရဲကောင်းတွေချက် His men were ready သူမရဲ့လူတွေကလည်း ready ဖြစ်နေတယ် Guinevere men were only there for the flowers ဘ
ဘာလို့လဲဆိုတော့သူတို့ကကျတော့ကဘယင်မနဲ့အတူတူပြောသွားထွက်လာဘူးဆိုတော့အရင်မပြင်ဆင်ခဲ့ရတဲ့ခါကျတော့ဒီသူတို့ကပန်းတွေအတွက်ပဲသူတို့ကရှိနေခဲ့တယ်ပေါ့အဲ့မှာ the tide began သူတို့ရဲ့တိုက်ပွဲကစခဲ့တယ် Gulliver Knight were brave and fought hard Gulliver ရဲ့သူရဲကောင်းတွေကဘယင်မရဲ့သူရဲကောင်းတွေကရရစ်ပြီးတော့ fought hard ပြင်းပြင်းထန်ထန်တိုက်ခိုက်ခဲ့တယ် but they could not win သူတို့မနိုင်ခဲ့ဘူး Sarah Mulligan's men were too strong for them Sarah Mulligan ရဲ့လူတွေအရန်ကို strong ဖြစ်နေခဲ့တယ်တဲ့ and there were 20 of them သူတို့မှာယောက်20တောင်ရှိတယ် they wounded all Gulliver good knights in the fight ဘယင်မရဲ့ကောင်းမွန်တဲ့သူရဲကောင်းတွေအကုန်လုံးသူတို့ဒဏ်ရာရစေခဲ့တယ်တဲ့ stop crying Gulliver to her knight ရက်လိုက်တော့တဲ့ဘယင်မကသူရဲကောင်းတွေပြောလိုက်တယ် or they will kill you မဟုတ်ရင်နေတော့သူတို့နေကိုတတ်လိုက်မယ်တဲ့နေတော့တတ်လိုက်မယ်တဲ့အဲ့လိုပြောလိုက်တယ် she looked at Sir Mulligan သူက Sir Mulligan ကြည့်လိုက်တယ် all right Sir Mulligan I will come with you ငါနေနဲ့တူတူလိုက်ခဲ့မယ်တဲ့နောက်ဆုံးကျတော့ဘယင်မအဲ့လိုမျိုးလိုက်ခဲ့မယ်လို့ပြောလိုက်တယ် she was very angry and afraid သူမအရန်ကိုစိတ်တူပြီးတော့ကြောက်နေခဲ့တယ် come with me my brave knight to Sir Mulligan castle ငါနဲ့တူလိုက်ခဲ့တဲ့ငါရဲ့ရဲရတဲ့သူရဲကောင်းတွေတဲ့အဲ့လိုမျိုးပြောလိုက်တယ်ဘယင်မကPC တောင်းတိုင်းအဲ့လိုပေါ့နော် she was very angry and afraid သူမကအရန်ကိုဒေါသထွက်ပြီးတော့ကြောက်နေခဲ့so Queen Gulliver and her people went to the castle Queen Gulliver နဲ့သူမရဲ့လူတွေက castle စီကိုသွားခဲ့တယ် but first the queen spoke to one of the boy ဘယင်မကတယောက်ကိုပြောလိုက်တယ် you have a good first heart she says to him quietly နေမှာသူမတူတူလေးပြောလိုက်တယ်အဲ့ဒီလူနေမှာကောင်းမွန်တဲ့မီးနဲ့ရမ်းမြန်တဲ့မီးရှိရပေါ့နော်go quickly to Camelot ကိုမြန်သွားတယ် tell the king and some Sir Lancelot နဲ့ခင်ဗျင်ကိုတော့ပြောလိုက်တယ် Sir Mulligan saw the boy when he left and his men could not catch him အဲ့မှာ Sir Mulligan ကအဲ့ဒီကောင်လေးကိုမြင်လိုက်တယ်ဒါပေမဲ့သူ့ရဲ့ Sir Mulligan ရဲ့လူတွေကအဲ့ဒီကောင်လေးမဖမ်းလိုက်ခဲ့မိလိုက်ခဲ့ဘူးဒီထိကိုအမနားထားမယ်နော်အချိန်ကတော့10မိနစ်လောက်တော့လို့တည်ရင်အမလွှတ်လိုက်တော့မယ်နော်ဆိုတော့ PC တောင်းတော့Bye bye chair Okay bye bye ပါ have a nice day sorry เนาะဒီနေ့တော့လေမီးလည်းမလာသေးဘူးခုဒီ